စစ်ပွဲဖြစ်လာမယ့်ဆိုပါကမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အွန်ရဲ့အမိန့်နဲ့အတူရဲသူများကိုအလုံးစုံဖျက်ဆီးပစ်မယ်လို့မြောက်ကိုရီးယားကပြောကြားခဲ့ကြောင်းဇူလိုင်လ28ရက်က KCNA ကဖော်ပြခဲ့ပါသည်ဇူလိုင်လ29ရက်ကကိုရီးယားစစ်ပွဲယာယီစစ်ပြေငြိမ်းတဲ့82နှစ်ပြည့်နှစ်ပတ်လည်ခမ်းနားကိုအောင်ပွဲခဲ့ရန်ကင်တက်ရောက်ခဲ့တဲ့အစည်းအဝေးတွင်မြောက်ကိုရီးယားကြီးတက်ပုံမှုကြီးရီအွန်ယွန်နဲ့ရေတက်ဒုတိယပုံမှုယူကွန်ဆောင်တို့အပါအဝင်ထိပ်သီးစစ်ဘက်အရာရှိများကအမေရိကန်နဲ့တောင်ကိုရီးယားကိုရည်ရွယ်တဲ့မှတ်ချက်များကိုပြောကြားခဲ့ပါတယ်။မြောက်ကိုရီးယားနဲ့အမေရိကန်ကြားတရမန်ဆက်ဆံရေးများမရှိပေ2019ခုနှစ်ကတည်းကနျူကလ িয়ার ဖျက်သိမ်းရေးနဲ့တင်းမာမှုများရှော့ချရေးတို့အတွက်ဆွေးနွေးမှုများရောကြားခဲ့ပါတယ်။မကြသေးမီကလည်းအမေရိကန်ရွေးကောက်ပွဲမှာမြို့သူကရွေးကောက်ခံရသည့်ဖြစ်စီအခြေအနေပြောင်းလဲသွားမည်မဟုတ်ကြောင်းမြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်။အမေရိကန်နဲ့တောင်ကိုရီးယားဟာနျူကလ িয়ার စစ်ပွဲဖြစ်ပွားစေရန်လှုံ့ဆော်နေကြောင်းမြောက်ကိုရီးယားကဆော့ဆွဲခဲ့ပြီးစစ်ပွဲဖြစ်လာပါကရန်သူများကိုအချိန်မဆိုင်ပဲတာလွန်အင်အားနဲ့တိုက်ခိုက်သွားမှာဖြစ်ကခေါင်းဆောင်ကင်းကျုံအွန်ရဲ့အမိန့်နဲ့အတူရန်သူများကိုအလုံးစုံဖျက်ဆီးပစ်မယ်လို့မြောက်ကိုရီးယားစစ်တပ်ရရှိများကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာအမေရိကန်တရုတ်တို့နဲ့အတူသုံးနှစ်ကြာဖြစ်ပွားခဲ့တဲ့ကိုရီးယားစစ်ပွဲကို1953ခုနှစ်ဇူလိုင်လ28ရက်နေ့တွင်ယာယီစစ်ပြေငြိမ်းရေးသဘောတူစာချုပ်ချုပ်ဆိုပြီးစစ်ကိုရပ်ဆိုင်းခဲ့ပါသည်။အဲ့ဒီအချိန်ကအမေရိကန်ဗိုလ်ချုပ်ကြီးများဟာတောင်ကိုရီးယားကိုထောက်ပံ့ပေးထားတဲ့ကုလသမဂ္ဂတပ်ဖွဲ့များရဲ့ကိုယ်စားသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ပါသည်။မြောက်ကိုရီးယားဟာဇူလိုင်လ28ရက်နေ့ကိုအောင်ပွဲနေ့ဖြင့်သတ်မှတ်ခေါ်ဆိုခဲ့ပေမယ့်တောင်ကိုရီးယားတွင်မှအဲ့ဒီနေ့တွင်အထင်ကရအခမ်းအနားများပြုလုပ်ခဲ့ခြင်းမရှိပါဘူး။ကိုရီးယားစစ်ပွဲဟာငြိမ်းချမ်းရေးစာချုပ်နဲ့အဆုံးသတ်ခဲ့ခြင်းမဟုတ်ဘဲစစ်ဆိုင်ရန်သဘောတူညီမှုဖြင့်အဆုံးသတ်ခဲ့ခြင်းဖြစ်တာကြောင့်ကိုရီးယားနှစ်နိုင်ငံကြားသဘောတရားအရစစ်ပွဲဖြစ်ပွားနေစဉ်အခြေအနေမှာပင်ရှိနေစေဖြစ်ပါသည်။မကြသေးမီကတောင်ထဲမြောက်ကိုရီးယားနှစ်နိုင်ငံကြားဝါရဖြတ်မှုများပြန်လည်ပြုလုပ်ခဲ့ပြီးတဲ့နောက်ဆက်ဆံရေးများတင်းမာခဲ့ပါသည်။တောင်ကိုရီးယားတက်ကြွလှုပ်ရှားသူများဟာမြောက်ကိုရီးယားဆန့်ကျင်တဲ့ဝါရဖြန့်စားဆောင်များပါတဲ့မိုးပြံပူပေါင်းများကိုမြောက်ကိုရီးယားနိုင်ငံအတွင်းလွှတ်တင်ခဲ့ပြီးတဲ့နောက်မြောက်ကိုရီးယားကလည်းအမိုက်အိမ်များတွဲချီထားတဲ့မိုးပြံပူပေါင်းများကိုတောင်ကိုရီးယားနိုင်ငံအတွင်းသို့လွှတ်တင်ခဲ့ပါသည်။